အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကိုနန်းပါကျွန်တော်ကမန္တလေးတိုင်းဒေသကြီးကျောက်ပရောင်းမြို့ရဲ့အရှိန်အတိုင်းဆန်းပြားကြီးရောက်ပါကျွန်တော်2009ခုနှစ်ဇူလိုင်လ6ရက်နေ့မှာကျွန်တော်ပြီးသွားပါတယ်ဆန်နေသားပါကျွန်တော်လက်ရှိတက်တာ20မိနစ်နဲ့ပါနော်20မိနစ်ပါအဲ့တော့ကျွန်တော်ကနေခင်းရပါတော့ကျွန်တော်ကတွင်နဲ့တိတ်ပြီးတော့ဒါမပြောရဘူးတကယ်မပြောရဘူးအခုအလာလေးဒီတိုင်းထွေရလေးပါလို့ဆိုတော့အော်ပြတယ်တကယ်အကြောင်းအရာတွေဆွေးနွေးလို့ကျွန်တော်ဆွေးနွေးအားကြောင့်ကျွန်တော်ဘက်တရီအောင်ကကျွန်တော်ဒီဘိတ်တိုင်ခွဲချုံပြန်ခဲ့ဘူးမဝင်ခဲ့ဘူးလို့ဆိုတော့အဲ့လိုပြောရဲဦးပြန်ပြောတယ်အားကြောင့်ကျွန်တော်ပြောရဲအောင်ဆိုရဲအောင်ဆိုပြီးကျွန်တော်မျှဝေမယ်ဆိုပြီးတော့ဒီ channel လေးကိုဒီအကောင့်လေးကိုကျွန်တော်လုပ်ရတာဖြစ်ပါတယ်အဲ့တော့ဒီဖန်ရှင်နဲ့ဝေဖန်ပါတော့မှားရင်လည်းထောက်ပြပါတော့ကျွန်တော်ကြိုးပြီးပြောရပါတော့ကျွန်တော်မရဲလို့ရဲသေးတင်နေနေကျွန်တော်ဓာတ်လေးလို့ဒါအဲ့တော့ကျွန်တော်နေကင်းကနေရင်7နာရီလောက်ပါဘူး7နာရီ7မိနစ်ပိုင်း7နာရီ7နာရီလောက်ပါကျွန်တော်ဒီဘုံမမိုက်ကိုကျွန်တော်မေးခဲ့သူတို့ပေါ်အောင်သူဘောက်ခံလိုခံနေထားတယ်ပေါ့နော်နောက်ပြီးတော့ဒီတဲမှာကိုကျွန်တော်နဲ့အသက်ရွယ်ကြီးတဲ့အမတွေတော့သူတို့ဖြတ်တန်းခဲ့တဲ့ဘဝပေါ့နော်သူတို့ဖြတ်တန်းခဲ့တဲ့အတွေ့အကြုံသူတို့ဘာတွေဖြစ်ရှင်ခဲ့တယ်ဘာလို့ရှင်ခဲ့တယ်သူတို့ဘဝကိုဘာလို့ခံထားလဲလက်ရှိမှာဗျာနိုင်ငံရေးအခြေအနေနဲ့ပြီးတော့နိုင်ငံရေးအခြေအနေကိုဗစ်ကြောင့်ပေါ့နော်လမ်းကြောင်းတွေကျွန်တော်ပြောင်းလဲဆိုတာအဲ့အချိန်မှာဆိုတော့သူတို့ရဲ့ခံစီဆယ်ကျော်သက်ဘဝခံစားလဲဘဝခံကြတဲ့အထက်တက်ဖြစ်လာတဲ့အခါမှာဘယ်လိုမျိုးသူထပ်ပြီးတော့ခံစားလဲဘယ်လိုမျိုးလှုပ်ဆောင်နေလဲဆိုတော့ကျွန်တော်မေးခဲ့တယ်အဲ့တော့အဲ့ဒီတော့လည်းအများကြီးရခဲ့ပါတော့ကျွန်တော်အိုက်တမ်ပါဆိုရင်ကျွန်တော်တဲ့နေရာလည်းပါတယ်ကြီးရလည်းပါတယ်ပေါ့နော်အဲ့တော့ဒီအသက်ကြီးတဲ့အမလေးဆရာဗျာအကိုလေးဆရာနေလို့အတွေ့အကြုံလည်းအများကြီးဗျာသူတို့ဖြတ်တန်းကသူတို့ဘယ်လိုမျိုးလုပ်ခဲ့ရတယ်ဘာလုပ်ခဲ့အကုန်လုံးကျွန်တော်သိရတယ်အဲ့ကျွန်တော်တဲ့ငယ်တဲ့ညီမလေးဆိုသူတို့ကငယ်လာငယ်ပြီးမဲ့ပေါ့နော်အရန်ထက်မြက်ပြီးအရန်တော်ကြတယ်သူတို့ဘဝခံချင်လေးတော်လေးမိုက်တယ်ပေါ့နော်တချို့ကလည်း vibration တယ် vibration ဆိုတော့သူကသူတို့လိုထူးချောင်းလို့မဲ့သူတို့တော်အောင်လို့မဲ့အဲ့လိုမျိုးပေါ့နော်ချွတ်တော့လို့လည်းဘယ်လိုမျိုးပေါ့နော်အများကြီးတဲ့လူတွေကအကြီးကြီးပေါ့နော်အဲ့လိုမျိုးကြီးကျယ်တဲ့လုပ်ငန်းတွေများလို့ကဘာကြီးကိုကြည့်တယ်အဲ့လိုမျိုးတွေလုံးချင်တဲ့လူတွေရှိရဗျာကျွန်တော်ပါပေါ့နော်ကျွန်တော်ကကျတော့ကျွန်တော်တကယ်ပြောတာကျွန်တော်ကလုပ်ငန်းတွေအများကြီးနေတော့လဲပတ်ချင်တာကျွန်တော်ရဲ့ favorite idol ကဦးစိုးစိုးကျွန်တော်ဗလေးအချိန်မှပဲစိတ်တက်ကြတာကျွန်တော်ဦးစိုးစိုးရဲ့ဗီဒီယိုကြည့်နေတဲ့ဘောကြကျွန်တော်ဒီမှာတဘောကြဆုံးဆိုရင်ဦးစိုးစိုးကျွန်တော်မြန်မာပိုင်းမှာဆိုဦးစိုးစိုးရဲ့အဲ့ဒီဆိုရယ်အော်နမအမမရှင်နယ်ရှိဦးအောင်ရဲ့နောက်ပြီးတော့ဒေါက်တာရှင်တင်နိုင်ရဲ့အိုင်းသုံးဦးကကျွန်တော်နေ့တိုင်းနာနာပြီးတော့နေ့တိုင်းနားထောင်ပြီးတော့ကျွန်တော် motivation ယူပါတော့အလရှိအခုနောက်ထပ်ဝင်လာဆရာပီကာပေါ့နော်အဆရာပီကာလည်းအဲဒီ motivation ပြင်တင်လာယူပြောတာရဲ့ဒီရမိုက်လေကအဲ့တော့ကျွန်တော်လက်ရှိမှာတော့အိုင်းဒီရရဲ့ဟာအောင်မှာအဓိကပေါ့နော်အဲ့ဒီ channel တွေတော့အများကြီးနားထောင်နေတယ်ဗျာအဲ့လားအဲ့အောင်ဒီကနောက်ပြီတနေ့တနေ့ပေါ့နော်အလုပ်တွေကလုံးတာလုံးနေတာဒီနိုင်လောမနေပေါ့နော်ကျွန်တော်ဆိုရင်ဆိုင်းမှာကျွန်တော်ဆိုရင်ចောင်းသားဘွားဒီဆဲနှောင်းចောင်းသားဘွားပြီးတော့ရှင်ရောင်းတက်လာတယ်တက်ကူတက်တယ်ပေါ့နော်ဒီဂျပန်တက်ကတော့မှာနေချာပထမနေ့နဲ့တက်တယ်အဲဒါပေမဲ့ကိုဗစ်နဲ့နိုင်ငံရေးနဲ့ဖြစ်တဲ့ခါမှာကျွန်တော်ចောင်းဆက်မတက်တော့ဘူးကျွန်တော်လက်ရိတ်တန်းကောင်းရဝင်လိုက်တယ်ဝင်တဲ့ခါမှာကျွန်တော်စားလောက်တာကဖြောဆရာဖြောဆရာနေမှာကျော်ဆရာကဒရင်ချင်ချမ်းတချမ်းမှာရွာပြန်သွားတာပြရွာပြန်တော့ကြပြမလာအောင်မိမခုဘူးမိမယူပြောမှနေနေအဲ့တော့အဲ့နဲ့ဘောဘော့စ်ကနေပြီးတော့ငားလဲဟိုအချောချာငားတော့ဦးလည်းမင်းလောက်လိုက်တော့ဆိုရင်လည်းကျွန်တော် YouTube နဲ့ Facebook နဲ့ပြီးတော့ရဝေကျော်ကြီးလေးလာပြီးတော့ကျွန်တော်ရဝေရောင်ကျော်ရဝေကျော်ပြီးတော့နာမည်လေးတစ်ခုတော့ယူထားတယ်ဘောတော့ကျွန်တော်ကိုလက်ရှိမြောင်းကလာမှာဆိုရင်ဒီတည့်ရက်ကမှာဆိုရင်ကျွန်တော်ဂျာကူလေးတော်တော်လေးအတိုင်းများရဲ့ဘောတော့ဒီတိကျအဲ့တော့ကျွန်တော်ကဒီကျွန်တော်တို့ဒီဆိုင်ကပေါ့နော်ဆိုင်ကဘော့စ်ကတို့တို့တို့ကကျွန်တော်ဘာပြောလဲတို့တို့ရဲ့နာမည်ဆိုင်နာမည်ဘရန်ဝင်ပါဗျာဟောမဖောက်ဘူးဗျာတို့တို့မဖောက်ဘူးဆိုတာကြောကြောင်းမလုပ်ဘူးဗျာကျွန်တော်ကတော့မဟုတ်ကျွန်တော်ကတော့ကျွန်တော်စီပွားရေးလုပ်ရှင်တယ်စီပွားရေးလုပ်ရှင်တယ်ကျွန်တော်လုပ်ရင်အဲ့နာမည်ကိုပေါ့နော်ကျွန်တော်ဟိုပေါင်းမြောင်လုပ်ရှင်တယ်နာမည်ရအောင်လုပ်ရှင်တယ်ပေါ့နော်ကျွန်တော်လက်ရှိ social media မှာလည်းနာမည်တစ်ခုနေရာတစ်ခုရအောင်ကျွန်တော်ကြိုးစားရဲကျွန်တော်ကုနန်း blog ဆိုပြီးကျွန်တော်လုပ်ထားတယ်ပေါ့နော်အဲ့တော့လူကြီးများအောင်လုပ်တယ်နောက်ဝကြအောင်လုပ်တော့အားလုံးလည်းပေါ်ပေါ်ကြီးပြောင်းကျွန်တော်ဆက်တယ်အဲကျွန်တော်ကနမ်းမြတ်မှာဘူးဆိုကျွန်တော်လုပ်ချက်တာကျွန်တော်ကြီးပြောတာမဟုတ်ဘူးကျွန်တော်လုပ်ချက်အဲ့လိုဆိုတာကျွန်တော်နမ်းမြတ်မှာစာကြည့်လိုက်ဆိုတော့ကျွန်တော်လုပ်ချင်တယ်ကျွန်တော်လက်ရှိနမ်းမြတ်မှာ foundation ဆိုတော့ကျွန်တော်လုပ်နေတယ်ပေါ့နော် foundation ကတော့ကျွန်တော်ရွာကဒီကလေးတွေမှာကျွန်တော်ခါတိုင်းရတော့နှစ်တိုင်းရတော့ကျွန်တော်ခန္ဓာစုပြီးပွဲခန္ဓာစီစဉ်စိတ်ကိုကျွန်တော်ပြီးတယ်ဖောက်ပြန်ပြီးရပေါ့နော်ဒီနှစ်ကတော့တို့ကိုပထမဒုတိယတတိယရတဲ့ဒီ၄တန်းပေါ့နော်ဒီနေ့တန်းတန်းလုံးနဲ့၄တန်းကိုကျွန်တော်စုချမယ်နှစ်တိုင်းစုချမယ်ဆိုပြီးဆံမကြီးကိုကျွန်တော်ဝင်ခံထားတယ်အဲ့တော့နောက်ပြီးတော့တခြားဘာကုညီတာကုညီတာဘာညာတွေ့ရင်လည်းကျွန်တော်ကမင်းရောဖောင်ဒေးရှင်းနဲ့ကျွန်တော်ကုညီမှာအဲ့ဒါတခြားလုံးပေါ့နော်အဲ့နံနဲ့ပြောပါမှာဒါမှမသာမသိတော့အဲ့နံရောဖောင်ဒေးရှင်းနဲ့ပဲတာ
က်ပြီးတော့ကျွန်တော်အဲ့လိုမျိုးပြုတ်မှာပေါ့အဲဘာလို့အလူလဲဗျာအာတခုလဲပေါ့နော်သို့တစီရဲ့စိတ်တော်ပါပြင်းနေအဲ့လိုမျိုးပြုတ်ချင်တာဗျာကိုလိုချက်ကျွန်တော်ကိုလိုမျိုးလည်းကျွန်တော်ပြုတ်ချင်တာတချို့ကျတော့လဲအဲ့လိုမျိုးမဟုတ်ဘူးနော်တကယ်လှူရင်ပြီးတာပဲကွာတကယ်မအဲ့အရာမလိုဘူးဆိုရလဲရှိရပေါ့ဒါတော့ကိုခံစားရပေါ့နော်ကျွန်တော်ကအဲ့လိုမျိုးလို့ရှင်တာကျွန်တော်လို့ရှင်တာအဲ့လိုအများကြီးပေါ့နော်လုံးဝနေကျွန်တော်လက်ရှိကျွန်တော်ကကျိတ်လာတာကျွန်တော်ကားမောင်းတာသဘောကျတယ်ကားအဲ့လိုစက်တွေပါပြင်းရတာကျွန်တော်သဘောကျတယ်ဒါပေမဲ့ကျွန်တော်ပြန်မီတာဆိုရင်အဲ့လိုမျိုးပြောင်းမအောင်ပါဘူးတော့ကျွန်တော်ရဲ့ဒီအတိုင်းဝင်တော့ရောက်အောင်ပါဘူးဘာလို့သူကပိုင်းဆိုတော့ကျွန်တော်ကနီးစက်တာကတပိတ်တိုင်းပဲရှိတယ်အဲ့တော့ဒီတက်ဝင်နေရတယ်တော့လက်ရှိဒီမှာနေတာ9နှစ်ရှိပါတယ်ဗောနော9နှစ်ရှိတော့အဲကျွန်တော်ဒီလိုမဟုတ်အောင်ပြောလို့ပဲလူငယ်လေးတွေဗောနော်ဒီနေ့မှသူမေးမှုရဗောနော်အဲဒီမှာလဲဆောက်တော့ဆိုင်ထိုင်းနေအာဒွေလေးပေါ့နော်မင်းတို့ဒီအလုံးမှာဘယ်နှစ်နှစ်ရှိလဲပေါ့နော်။အော်2နှစ်ရှိနောက်3နှစ်နောက်ရဲ့5နှစ်ဟို5နှစ်ဆိုတော့မင်းက10နှစ်ပေါ့။အဲနောက်10နှစ်ဆိုတော့မင်းဘာဖြစ်မလဲလို့မေးလိုက်တဲ့ခါမှာအဲယူတီကုမောင်ဝင်မေးခံရတဲ့ကောင်တရားဘာမှမဖြစ်နိုင်ဘူး။ကျွန်တော်လည်းအခုလိုပဲ။အဲရလေကျွန်တော်နားထောင်ပြီးတော့ယူတီကုမောင်ဝင်ရဲ့ဗီဒီယိုလေးနားထောင်ပြီးတော့ကျွန်တော်ဘာဖြစ်လာလဲဆိုတော့ကျွန်တော်လက်ရှိနေတာကျွန်တော်ဒီမှာလက်ပိတ်ဆိုင်လောကမှာနေရကျွန်တော်9နှစ်ကျော်သွားပြီ။ဒါကြောင့်ဆိုတော့ကျွန်တော်အကြမ်းကြီးတော့ကျွန်တော်မသွားဘူး။အဲဆိုတော့အကြမ်းကြီးအချင်းကုန်နေကြကျွန်တော်မသွားဘူး။အဲတော့ကျွန်တော်ပြောင်းလဲမှုလုပ်ရှင်တယ်။ပြောင်းလဲမှုလုပ်ရှင်တာဖြစ်တဲ့ကျွန်တော်ဘာလို့လဲဆိုတော့ဆရာပြကတဲ့တင်းအောင်တက်တယ်။ကျွန်တော်ဆိုင်ခွဲဆိုင်ကိုပိုင်ဆိုင်လောကကိုကျွန်တော်သွားခြင်းနဲ့ပေါ့နော်။အဲဆက်တဲ့ပြောရမယ်ဆိုရင်ကျွန်တော်ရဲ့မိသားစုကအဲဟုတ်ပေါ့နော်ကျွန်တော်တနည်းတော်တော့ရှိကျွန်တော်ကွဲသွားဖေရောမေရောကျန်နေဖြစ်ပြီးကွဲသွားတယ်ကွဲတော့အမေကိုကျွန်တော်ဒီရန်ကုန်ပေါ်လိုက်တယ်ရန်ကုန်ပေါ်ပြီးတော့ဒီအမေနဲ့ညီနဲ့ညီမနဲ့ပါလာပါမှာအဲ့တော့သူတို့၃ယောက်ရဲ့ကျွန်တော်ဆိုအောင်၄ယောက်ပေါ့နော်အဲ့၄ယောက်ရဲ့သူတို့ရဲ့စားဝင်နေရေး၄ယောက်ရဲ့အကြောင်းစရိတ်ကြတာကွာတော့ဘုလုံးတာဝန်ယူရပါတော့အဲ့တော့ကွာအချင်းကွာအချင်းဆုံးလည်းဖြစ်တဲ့ဟိုဘယ်လိုလဲဟိုတာဝန်တွေကတော့ပို့ပုံမှာရောက်လာပါတော့အဲ့တော့ကျွန်တော်ကလဲလို့မရဘူးကျွန်တော်ပြိုလဲလို့မရဘူးအဲဘာမှကျွန်တော်အခုမှဖြစ်လို့မရဘူးပေါ့နော်အဲ့ချင်းဖြစ်နေ။အာမင်းရယ်ကွာချိန်တိုင်းတော့တူတူဖြစ်တော့မှာပဲဆိုတာအမှန်ပဲပဲဗျာ။လက်ရှိမှာတော့ကျွန်တော်မရှိလို့မရဘူး။ကျွန်တော်ကအားလုံးထောက်ပံ့နေဆိုတော့အဲ့တော့ကျွန်တော်ကနိုင်ငံရလည်းတွားခြင်းနဲ့ကိုရလည်းတွားခြင်းနဲ့ဘာလို့လူတွေကတော့နိုင်ငံရထွက်ပြီးတော့လုံးလုံးနေကြတာဗျာ။နိုင်ငံရကတော့မြန်တော့မြန်တယ်။အဲနိုင်ငံရမှာလုံးလွန်ခဏလေးနဲ့ရကြတယ်မင်းကလည်းတော့လုံးလိုက်ရှယ်ပဲ။အဲ့တော့အဲ့လေနိုင်ငံရလည်းတွားခြင်းနဲ့ဒါပေမဲ့ဆိုးတာကကျွန်တော်တို့ကဒီညီနဲ့ညီမနဲ့အမေနဲ့ကိုဘယ်မှာထားလဲလို့ထားခဲ့ရမှာမဖြစ်ဘူးဗျာအဲ့အချိန်လေးဖြစ်နေတို့လို့ဒီမှာညီမညီမအမေတယောက်ချင်းအမေတယောက်ချင်းပြန်ညီမညီမအိမ်တစ်လုံးနဲ့ထားခဲ့လို့ဆိုတော့လည်းအဆင်မပြေဘူးဗျနောက်ပြီးတော့ဒီနေ့ကခိုးဆိုးလူရမှုကရမ်းပေါ်လာကြအမေနဲ့ဒီညီနဲ့ညီမကိုဒီဘာလဲကိုကျွန်တော်ကိုယ်စုံဆိုင်လေးဆောင်ပြီးတော့ထားခဲ့မယ်ဆိုတော့အဆင်ပြေနေမှာမဟုတ်ဘူးကြလားအဲ့လိုအချိန်ဒီမှာရောက်ကြတာတို့ရေတို့မထားခဲ့ဘူးဟိုမှာ9နှစ်သွားနေလို့ဆိုတာကလည်းလက်ရှိညမနိုင်ငံရေးရှင်နဲ့ဓာတိဝတ္ထုချိန်ကြီးနိုင်ငံရေးချိန်ကြီးစီးပွားရေးချိန်ကြီးတို့မြောက်ဆုံးကဘာမှလုပ်လို့မရအဲ့တော့အဲ့လိုတွေဖြစ်တယ်ဗျာအဲ့တော့ဘယ်စိတ်နဲ့ဘယ်လိုထားခဲ့ရမှန်းမသိဘူးအဲ့တော့ကျွန်တော်ကနိုင်ငံရေးလည်းတွားရင်လည်းညမညမလည်းစီးပွားရေးလို့ချိန်ပေါ့နော်အဲ့အဲ့အာကျွန်တော်မှာအခုတည်းဝေဝဲလို့မရဘူးအဲ့တော့ကျွန်တော်ကိုရတဲ့နေအောင်တက်လာတက်လာလားအဲ့ကျွန်တော်သွားလဲသွားခြင်းလည်းနောက်လည်းစိတ်မပြောင်းဘူးအဲ့လိုဖြစ်နေလက်ရှိကကျွန်တော်ရဲ့အချိန်ပြီးတော့နော်အဲကျွန်တော်ကအဲ့လိုစီးပွားရေးအများကြီးလို့ရှင်တာအများကြီးလို့ရှင်ပြောဟိုဘယ်လိုလဲကျွန်တော်ဟိုကိုယ်နိုင်ငံလူဒီမနိုင်ငံမှာသွားလောက်တာကိုကျွန်တော်ကဘာမှကြောက်သူကကြားရတယ်ကျွန်တော်ဘာအောင်လဲရှင်တယ်တော့ကျွန်တော်ပြုညမာကြီးမှာပဲကြာလို့ရှင်ဘာလို့ဆိုတော့ကျွန်တော်ထိုင်းရတဲ့နေမှာကျွန်တော်အများကြီးရင်တော့အများကြီးတွေ့ရတယ်ကျွန်တော်အရန်တော်တော်တဲ့ကိုယ်နိုင်ငံလူကိုအရန်နှိမ်တာကျွန်တော်ထိုင်းကိုကျွန်တော်အရန်ဆောက်မိတယ်ကျွန်တော်ကဘာကြီးကိုတိုင်းပဲဒါနဲ့ဒီမှာမတိဝင်နေကြ။တည်သွားတာမျိုးကျွန်တော်မလုပ်ချင်။အဲကျွန်တော်ရောက်တဲ့နေရာမှာမှတ်တမ်းလေးတစ်ခုဖြစ်ကျွန်တော် site လုပ်ခဲ့ခြင်းနဲ့အဲတော့ကျွန်တော် social media မှာလည်းကျွန်တော်နာမည်ရအောင်လုပ်ရပေါ့နော်။နာမည်လေးတစ်ခုရအောင်ယူရ။အဲကျွန်တော်အခုဒီလက်ရှိစီးပွားရေးဒီလုံးလုံးနေတဲ့ဝန်ထမ်းဘဝမှာနေကျွန်တော်ကျွန်တော်ဖြောရင်ကျွန်တော်လက်ပိတ်ဖြောရင်ပုံကြိုက်ရအောင်။ကျွန်တော်ပုံကြိုက်အောင်လုပ်နေတယ်ကျွန်တော်အကျော်ကျော်ရင်လည်းကျွန်တော်ပုံကြိုက်ကျွန်တော်လက်အောင်ကြက်အဲလိုမျိုးပေါ့နော်ကျွန်တော်နာမည်ရအောင်ယူရပြ။အဲကျွန်တော်ကိုဗစ်ကာလတော့ဆိုရင်ကျွန်တော်ဒီတပိတ်တိုင်းနေဆိုင်မှမချို့ဘူးအဲ့အချိန်မှာကိုသိန်းလုံးနေတက်တော့ဗျာကျွန်တော်တယောက်နဲ့ကြော်တယ်အချိန်မှာကျွန်တော်ဘေးမှာ၄ဆိုင်ကိုပိတ်ထားဗျာကျွန်တော်ဒီဆိုင်နဲ့ကြော်တယ်ကျွန်တော်အီတဝဲ၂ပိတ်ဆိုင်ခဏပိတ်ထားပြီးတော့ကျွန်တော်သူနဲ့ရရှုံးနေမှာမကြောက်ကျွန်တော်မကြည့်ဘူးကျွန်တော်လည်းအဲ့အချိန်မှာကကျွန်တော်ရဲ့ကြီးကအဲ့ကိုဗစ်မှာကြော်လိုက်တာကျွန်တော်လည်းနာမည်လေးရသွားတယ်ဘယ်သူမှမကြော်တဲ့အချိန်မှာကိုကကြော်လိုက်တဲ့အတွက်အပေါ်မှာကိုယ်စံလိုက်လာခါကြ။အဲ့တော့ကိုယ့်ဒီကြကိုယ့်ရဲ့အရာတော်ကိုတိသွားကြ။တာမန်ဆိုရင်တက်ပြီးတာမန်ဆိုကြတရားဆိုင်မှာသွားစားနေလို့ဟဲ့လာပါကျွန်တော်ဆိုင်ကောင်းပါလို့ခေါ်ကြည့်လို့မရဘူး။အဲ့မှာသူများပိတ်တဲ့ချိန်မှာကိုယ်ကလည်းမပိတ်ဘဲနဲ့ရောင်းလိုက်တယ်။ကို
တော့ဗျာနာမည်လေးချလာဒီဆောင်ဝက်တို့ရတာရှိလားအဲ့ဟုတ်ပြီအဲ့တော့ဒီမှာလာစားမယ်အဲ့လိုဖြစ်သွားတယ်အဲ့တော့ကျွန်တော်ကနာမည်ရရတယ်ကျွန်မရကျွန်တော် pipeline နဲ့ရှင်းတယ်ကျွန်တော် public နဲ့ရှင်းသွားတယ်အဲ့တော့ကျွန်တော်နောက်ရအကြောင်းလေးကိုလည်းကျွန်တော်social media မှာအခုချပြပြတာပေါ့နော်ကျွန်တော်ဘာမှဖုန်းဝင်လာတာမရှိဘူးဆိုတော့ဒီ phone ရောဒီ phone official ဆိုတော့ account ပြေးဖို့ပြေးရှင်းတယ်အဲ့အဲ့မှာအတီးနေတယ်ပြောထားတယ်ကျွန်တော်ဘာတစ်ခုမှလှုပ်ရတာမရှိဘူးเนาะအဲ့တော့အဲ့လိုမျိုးကျွန်တော်က public နေနဲ့ကျွန်တော်သွားခြင်းနဲ့နေရာတစ်ခုလည်းရခြင်းနဲ့ကျွန်တော်ခံထားတဲ့ကျွန်တော်ရဲ့ဘဝဆိုရင်ကျွန်တော်အဲ့လိုမျိုးလုပ်ငန်းတွေအများကြီးလုပ်ပြီးတော့ကျွန်တော်လူသားအချို့ပြုသွားခြင်းနဲ့ကျွန်တော်အသက်60ကျော်နဲ့ကျွန်တော်ပြင်ဆင်နေတယ်အဲ့ဒါကြောင့်ကျွန်တော်လုပ်ငန်းတွေကိုကျွန်တော်နားမယ်ကျွန်တော်တဘောကြတာကဥစ္စာကျွန်တော်အဲ့လိုမျိုးလုပ်ငန်းတွေတို့လို့ပြောကျွန်တော်လုပ်ငန်းတွေအများကြီး level ချင်တယ်ကျွန်တော်ဒါပေမဲ့ကျွန်တော်စီမံခန့်မှန်းမှုကိုတက်ဘူးကျွန်တော်စကားပြောလည်းမတက်ဘူးเนาะကျွန်တော်လေ့လာမှအများကြီးရှိတယ်ကျွန်တော်လူသားများရှိတဲ့ဟာကျွန်တော်စကားပြောရေးတကယ်လို့လားစကားပြောရေးအခုမြုံမှုပါဆိုတော့လေနားရပြောမင်းမပြောရေးလို့လားပေါ့เนาะပြောရင်ကျွန်တော်ဘက်တရီတော့ကျွန်တော်ဒီဘိတ်မတက်ရေးတော့ကျွန်တော်မပြောရေးလို့အဲ့လိုစားအခုကျွန်တော်စားတွေပြန်ပြီးဖတ်ရမယ်ဖတ်ပြီးကျွန်တော်ဒီအကောင့်မှာပဲကျွန်တော်ပြန်ပြီးရဝင်ကျွန်တော်ခံထားလဲကျွန်တော်ဘွားဆိုတဲ့အရာလေးပဲကျွန်တော်အဲ့လိုမျိုးသွားတယ်ကျွန်တော်တက်ကနာမည်လေးတစ်ခုမှတ်တမ်းလေးတစ်ခုကျွန်တော် site တွေ့တယ်နဲ့ကျွန်တော်ငွေကြေးကျွန်တော်ဘာမှမအောင်ဘူးအဲ့ငွေကြေးတော့ကိုယ်တို့ပြန်ရှာလို့ရတယ်ကိုအားလာအရင်ချင်းရှိမယ်ဆိုရင်ရှာလို့ရတယ်အဲ့ကျွန်တော်တို့ကငွေကြေးရအရင်မရှိဘူးကျွန်တော်နာမည်ကိုအဲ့တော့ဒီတိဆောက်တာလားကျွန်တော်ယုံနေလို့ရှိရအဲ့ကျွန်တော်ထားပါတော့ဆန်ပမာရေးပေါ်ပြဆာနာသိန်းသောင်းလေးလို့ရင်ကျွန်တော်တညာရင်းနဲ့အဲ့ဘက်ကြောင့်သွားရှာလို့ရတယ်ကျွန်တော်နေနေအဲ့လိုမျိုးကျွန်တော်အဲ့တော့ဒီကျွန်တော်နေနေချင်းနေကျွန်တော်ရဲ့ relationship ပေါ့နော်ဆက်ဆံရေးကြောင့်အဲ့တော့တိဆောက်ထားတယ်ကျွန်တော်ဒီအခက်ခဲပေါ့နော်အခက်ခဲကိုဒီရှိလာအခက်ခဲလေးတစ်ခုရှိတော့ကျွန်တော်ပတ်စံဆက်နေသိန်းတော့လို့ရဆက်သိန်းခွဲတော့လို့နေလို့နေတော့ကျွန်တော်ဒီအခုပေါ့နော်ဆရာကြီးကတန်းတငယ်ချင်းတွေကို1 2 3ပေါ့တည်းတငယ်ချင်းတွေကိုကျွန်တော်အကူအညီတောင်းလိုက်တယ်ကျွန်တော်ထွေရလေးပါကိုအကူအညီတောင်းလိုက်တယ်တောင်းလိုက်တဲ့အခါမှာကျွန်တော်တညာရရတယ်ပေါ့နော်ဒါကျွန်တော်လည်းကလုံးဝကျွန်တော်မမြော်နဲ့ကျွန်တော်အော်အလုံးလုံးငါကယုံကြည်မှုအဲ့လောက်ပြီးဆောက်ထားတာပါလားဆိုတာအခုပေါ့နော်တော်တော်လေးဘယ်လိုလဲဝမ်းလမ်းဝမ်းသာမြည်ရယ်ပြီးလည်းပြီးတိတိကျကျရယ်နောက်ပြီးရှိချောက်လေးပေါ့နော်ကျွန်တော်ရဲ့နာမည်ကိုထိန်းသွားမယ်အဲသူတို့လည်းပေါ့နော်အဲ့ပစံကိုကျွန်တော်ပြန်ပြီးတော့ပြင်အောင်ကျွန်တော်ဆိုးသားနေကျွန်တော်နှစ်လိုင်းနဲ့သူတို့ပြန်ဆက်မယ်ကျွန်တော်ဆိုးသားတယ်ပေါ့အဲ့တော့အဲကျွန်တော်ကအဲ့လိုမျိုးဗျာကျွန်တော်အဲ့လိုမျိုးကျွန်တော်ဘယ်လိုလဲအဲ့လိုမျိုးဗျာအချို့ရာရည်တင်လာငွေအများကြီးနဲ့လက်ထဲမှာမရှိပါဘူးတော့ငါတို့ကစမပြေနိုင်မအောင်ဘွာကြီးအဲ့လိုပါပြီးပဲငါတို့ကဘာမှမလုပ်နိုင်ဘူးဆိုတာဘာမှမင်းရဲ့ဒီပရိုဖိုင်ဟိုလားလေမင်းရဲ့ပုံစံကိုနမ်းမယ်ဟိုလားကောင်းအောင်တိစောက်တာကျန်တဲ့ရာရည်အဖို့ပြန်ရှာလို့ဘုံခဏလေးပြန်ရှာလို့ရတယ်เนาะအဲငွေရှာနိုင်တဲ့အပလက်ဒီပြောမလားဆိုင်းရည်ပြောမလားဘယ်လိုပြောမလဲကြာလင်းနိုင်ကြတော့တာကြာလင်းနိုင်ရအခုကအစီအစီအခုမှအရှိပုံပုံသွားပါတော့သူခုစာတင်လို့ရတယ်တဲ့ဟောပြပွဲလို့ရတယ်ပတ်စံချလားခဏချင်းပြန်ရှာလို့ရပါတော့ဒီ၄၅၆လိုင်းနဲ့အိမ်တုံးပြန်ရမယ်အဲ့လိုပဲဗျာကျွန်တော်လည်းအဲ့လိုမျိုးပြန်ဆောက်ထားတာကျွန်တော်အခုဝန်ထမ်းဘဝနဲ့ကျွန်တော်ဟိုပိုင်းဒီဘက်ဘက်ကိုသွားမယ်အိုင်းကျော်ကိုပြေးလို့ရတယ်အဲ့တော့ကျွန်တော်အဲ့လိုမျိုးရိုချင်မှုပါတော့အဲ့လိုမျိုးပြန်ဆောက်ပြီးတော့သွားမယ်ကြီးကျယ်ပြတ်သားလာမယ်အော်ကိုကြီးပြရတဲ့ငွေကြီးတွေအများကြီးနေကျွန်တော်မလည်းမလိမ်ဘူးပေါ့နော်ကျွန်တော်ရဲ့အကြောင်းဆိုကျွန်တော်ဘုံထုတ်ပြတယ်ဘာမှဘုံဝယ်တာမရှိဘူးအဲ့လိုမျိုးအကြောင်းလေးလိုက်ဆောင်ကျွန်တော်တို့ဖြောက်ခံပေါ့ကျွန်တော်ခံရတာတော့